အားလုံးပဲမင်္ဂလာပါခင်ဗျာနောက်လေး sharing YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ် Facebook ကနေပတ်စံချခြင်းနဲ့ဘယ်ကနေစလုပ်ရမှန်းမသိဘူးကျွန်တော်ဒီကနေ့ sharing လုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ Facebook ကနေဘယ်လိုမျိုးပတ်စံချသင့်တယ်လဲဆိုတာကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစတင်မီမှာကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ထားပေးဖို့လည်းအကြံပြုပါရစေခင်ဗျာ Facebook ကနေကျွန်တော်တို့ပတ်စံချဖို့အတွက်ပထမဆုံးအနေနဲ့ကတော့ Facebook page တစ်ခုထောင်ထားရပါမယ်Facebook page တစ်ခုကိုစနစ်တကျဘယ်လိုမျိုးထောင်ရမလဲဆိုတာကိုလည်းနောက်ဗီဒီယိုတစ်ခုမှာမျှဝေပေးသွားပါဦးမယ်ဗျာ Facebook page တစ်ခုထောင်ပြီးသွားပြီဆိုရင်တော့ page မှာဗီဒီယိုလေးတွေပုံမှန်တင်မယ်ဂိမ်းစောရတာဝါသနာပါတဲ့သူတွေဆိုရင်ဂိမ်းစောတဲ့အချိန်မှာ recording ယူထားမယ်ပြီးရင် recording ယူထားတဲ့ဗီဒီယိုကို editing လုပ်မယ်တခြားဝါသနာပါတဲ့သူတွေကလည်းဝါသနာပါတာလေးတွေလုပ်နေချိန်မှာ recording ယူပြီးယူထားတဲ့ဗီဒီယိုကိုတခြားသူတွေစိတ်ဝင်စားမှုရှိအောင် editing လုပ်ပြီးတော့ page မှာတင်မယ်ဗီဒီယိုတွေများများတင်ခြင်းဖြင့် follower များများ view များများရမှသာ Facebook page ကို monetization ချောက်လို့ရမှာဖြစ်ပါတယ် monetization ချောက်လို့ရမှသာကျွန်တော်တို့ Facebook page ကနေပတ်စံချလို့ရမှာဖြစ်ပါတယ်ဗီဒီယိုတွေဖန်တီးတဲ့နေရာမှာမိတ်ဆွေတို့အနေနဲ့တခြားသူတွေရဲ့ဗီဒီယိုတွေသရှင်းတွေကိုယူသုံးခွင့်မရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ယူသုံးတဲ့အခါမှာ copyright တွေမညှိနိုင်နေပါတယ်ဒါကြောင့်မလို့ဗီဒီယိုတွေဖန်တီးတဲ့နေရာမှာသုံးမဲ့ဓာတ်ပုံဗီဒီယိုအတူအထွာ background music စတာတွေကို copyright လွတ်ကင်းအောင် download ရယူရပါမယ်ဓာတ်ပုံဗီဒီယိုစတာတွေကိုတော့ Google search bar မှာ pexels.com ဆိုပြီးတော့ရိုက်ရှာပြီးတော့ Facebook website မှာကျွန်တော်တို့အခမဲ့ download ရယူနိုင်ပါတယ် background music ဆိုတဲ့နောက်ခံသရှင်းတွေကိုတော့ကျွန်တော်တို့ YouTube search bar မှာ no copyright music ဒါမှမဟုတ် copyright free music ဆိုပြီးတော့ရိုက်ရှာပြီးတော့အခမဲ့ download ရယူနိုင်ပါတယ်အဲ့လိုမျိုး download ရယူပြီးတော့ကျွန်တော်တို့ video editing လုပ်တဲ့နေရာမှာကျွန်တော်တို့အနေနဲ့ပြန်ပြီးတော့အသုံးပြုနိုင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ copyright လွတ်ကင်းမှာဖြစ်ပါတယ်ဒီလိုမျိုးနီးလန်းတွေနဲ့လူအများစိတ်ဝင်စားအောင်လုပ်ပြီးမိတ်ဆွေရဲ့ Facebook page မှာ monetization ချောက်ဖို့အတွက်လိုအပ်တဲ့အချက်တွေပြည့်စုံပြီဆိုရင်တော့ monetization ချောက်ပြီးတော့ပတ်စံချလို့ရပါပြီခင်ဗျာကျွန်တော်တို့ Facebook page monetization ချောက်ဖို့အတွက်လိုအပ်တဲ့အချက်တွေကတော့ကျွန်တော်တို့ရဲ့ page မှာ follower 1000ရှိနေရပါမယ်နောက်တစ်ခုကတော့ကျွန်တော်တို့2လအတွင်းမှာကြည့်ရှုတဲ့မိနစ်ပေါင်း6သိန်းရှိရပါမယ်နောက်ပြီးတော့ကျွန်တော်တို့ page မှာတင်ထားတဲ့ဗီဒီယိုကအနည်းဆုံး5ခုရှိရပါမယ်ကျွန်တော်တို့များလို့လည်းရပါတယ်6ခု9ခုဆိုလည်းရပါတယ်တိတက်များရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ဒီအချက်တွေနဲ့ပြည့်စုံပြီဆိုရင်တော့ monetization လျှောက်ပြီးတော့ကျွန်တော်တို့ပတ်စံချလို့ရပါပြီဒီဗီဒီယိုမှာတော့ဒီလောက်ပါပဲဗျာဒီဗီဒီယိုနဲ့ပတ်သက်လို့ကျွန်တော်ရဲ့အကြံပြုချက်ဆွေးနွေးချက်တွေထဲမှာလိုအပ်တာတွေရှိရင်အကြံပြုနိုင်တယ်လို့မိတ်ဆွေတို့အနေနဲ့သိချင်တာလေးတွေရှိရင်လည်း comment မှာဝင်ရောက်မေးမြန်းအကြံပြုနိုင်ပါတယ်ဗျာနောက်ထပ်ဗီဒီယိုတွေမှာလည်း YouTuber လုပ်ပြီးပတ်စံရှာခြင်းတဲ့လူတွေအတွက်ကိုလည်းYouTuber လုပ်ပြီးပတ်စံရှာခြင်းတဲ့လူတွေအတွက်ကိုလည်း YouTube monetization အကြောင်းကိုလည်းဝေမျှပေးသွားအောင်မှာဖြစ်လို့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားပြီးတော့နောက်ထပ်တင်မဲ့ဗီဒီယိုအသစ်တွေကိုလည်းစောင့်မျှော်ပေးကြပါအောင်လို့ကြံပြုပြစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ